ပဋ္ဌာန်းပါဠိတော်များလို့ဒီလိုသုံးတယ်နဲ့ပေါ့နော် မှန်ပါဗျာ ခါထာဆိုတာဟိုရင်တန်စင်နဲ့ဖွဲ့ထားတဲ့မင်္ဂလာတုတ်တို့မေတ္တာတုတ်တို့လို့ရေးထားတဲ့ verse လို့ခေါ်တဲ့ပြရဖြစ်တယ်ပဋ္ဌာန်းပါဠိတော်ကြတော့သူကစုံနိယလို့ခေါ်တာပေါ့နော် prose လို့ခေါ်တဲ့ဟာပေါ့ မှန်ပါဗျာ အဲ့တော့ဒီအသုံးလေးကိုပဋ္ဌာန်းပါဠိတော်ရွတ်ဆိုတာအနဲ့အဓိပ္ပာယ်နားလည်မှုမရှိပဲရွတ်ဆိုရင်ရောအစွမ်းထက်ပါသလားဆိုဒီအစွမ်းထက်တယ်ဆိုတာအစွမ်းထက်ခြင်းလို့ရွတ်တာမျိုးဖျားတရားတော်တွေကတော့ဒီလူတွေအတွက်ဒီတရားစွမ်းထက်ဖို့ဒီလိုရွတ်တာတော့မဟုတ်ဘူးနော် မှန်ပါဗျာ ဒါရွတ်ရင်အစွမ်းထက်တယ်ဆိုတာတကူရှိတယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးနော် မှန်ပါဗျာ အဲ့တော့အဲ့ဒီပဲနားမလဲပဲနဲ့ရွတ်ဆိုရင်ရောကုသိုလ်ရပါသလား မှန်ပါဗျာမှန်ပါဗျာ ဒီလိုပဲအေးတဲ့နာပေါ့နော် မှန်ပါဗျာ မြတ်စွာဘုရားရဲ့တရားတော်တွေကအစွမ်းရှိတယ်လို့ဆိုတာဘယ်လိုအစွမ်းရှိလို့ဆိုမြတ်စွာဘုရားတရားတော်တွေကိုကြားနာပြီးတော့မျက်မျက်လုံးလုံးနေကြတဲ့ပုဂ္ဂိုလ်တွေထဲမှာလူတွေသာမကဘူးနတ်တွေလည်းပါတယ်ပေါ့ မှန်ပါဗျာ နတ်ပြမတွေလည်းပါတယ် မှန်ပါဗျာ အဲ့တော့ဘုရားဟောတဲ့တရားတော်တွေကိုရွတ်ဆိုပြီးဆိုရင်ဒီနတ်ပြမတွေကစိတ်ဝင်စားပြီးတော့သူတို့လာတဲ့အခါမှာတခြားမကောင်းဆိုးဝါးတွေကဖယ်ရှားသွားကြတယ် မှန်ပါဗျာ တကူကြီးတဲ့ပုဂ္ဂိုလ်လာရင်တကူမရှိတဲ့နတ်တွေကဖယ်သွားပြီးဒုက္ခပေးမဲ့ဟာတွေမရှိတော့ဘူးပေါ့ မှန် နော် ပါဗျာ အဲ့လိုတော့ဖြစ်နိုင်တယ်နော် မှန်ပါဗျာ မြတ်စွာဘုရားပဋ္ဌာန်းကိုမျက်မျက်လုံးလုံးနာယူထားကြတဲ့နတ်တွေကသူတို့လည်းနာကျင်လို့လာတဲ့အခါမှာသူတို့ရဲ့အရှိန်ဝါတွေပေါ့ မှန်ပါဗျာ ဥပမာပဲရှာရုကြီးတဲ့လူကြီးတယောက်ရောက်လာတဲ့ဆိုရင်အလိုလျောက်ဒီသူ့ရဲ့အရှိန်ဝါဆိုရှိတယ်ပေါ့နော် မှန်ပါဗျာ အဲ့လိုအရှိန်ဝါမျိုးဖြစ်တယ်လို့လည်းဆိုနိုင်တယ်နောက်မြတ်စွာဘုရားရဲ့တရားတော်တွေကိုရှုဖတ်ပူဇော်တယ်ဆိုတဲ့ဒီကုသိုလ်ကောင်းမှုရဲ့အစွမ်းလည်းရှိတယ်ပေါ့ မှန်ပါဗျာ ကုသိုလ်ကောင်းမှုရှင်တဲ့နှလုံးထဲမှာပီတိဖြစ်ပြီးတော့ရွတ်ဆိုမယ်ဆိုရင် မှန်ပါ ဘုရားကိုပူဇော်မယ်ဆိုရင်ရွတ်ဆိုမယ်ဆိုရင် မှန်ပါ မြတ်စွာဘုရားဟောတဲ့တရားတော်တွေရဲ့လေးနဲ့မှန်ကန်မှုကြောင့်နားမလဲတော့လဲအကျိုးသက်ရောက်မှုတော့ရှိတယ်လို့ဒီလိုပြောမှာပေါ့နော်အကျိုးသက်ရောက်မှုဖြစ်ပါတယ်ဘာကြောင့်အကျိုးသက်ရောက်တာတော့လို့ဆိုမြတ်စွာဘုရားဟောတဲ့တရားတော်တွေကအကြောင်းကျိုးစီပြီးတော့ဒီတကယ်စစ်မှန်တဲ့တရားတော်တွေဖြစ်သည့်အတွက်ကြောင့်ထိုစစ်မှန်တဲ့တရားတော်တွေကိုနတ်တွေပြမတွေအားလည်းပဲလိုလိုလားလားနှစ်သက်ကြတာဖြစ်တော့ကြောင့်ရှင်တဲ့နှလုံးထဲမှာပီတိဖြစ်နိုင်တာဖြစ်တော့ကြောင့်ကုသိုလ်တရားတွေရနိုင်တာဖြစ်တော့ကြောင့်ဒီကုသိုလ်ရတယ်ကုသိုလ်ရဲ့အစွမ်းတော့ရမယ်ကုသိုလ်ရဲ့အစွမ်းကုသိုလ်ရဲ့ကောင်းကျိုးချမ်းသာပေးနိုင်တဲ့အစွမ်းတတ္တိတော့ရှိတယ်လို့ဒီလိုပဲမှတ်တဲ့ပေါ့နော် မှန်ပါဗျာ ပဋ္ဌာန်းကိုနေရာရွေးပြီးရွတ်တဲ့နေရာမရွေးရွတ်မိပါကအနှောက်အယှက်ပေးခံရတယ်ဆိုတာဟုတ်ပါသလားတချို့ပြောကြဆိုကြတာတွေကိုဟောမလည်းကြားဘူးပါတယ်ကြားရတယ်ပေါ့ မှန်ပါဗျာ ဒါဖြစ်နိုင်တာတခုကတော့ဒီလိုပေါ့ပဋ္ဌာန်းတရားတော်တွေကိုဆန့်ကျင်တဲ့ဘုရားတရားကိုမကြည်ညိုတဲ့ပုဂ္ဂိုလ်တွေနေရာမှာရွတ်တယ်ဆိုပါစို့ မှန်ပါဗျာ ဒီရွတ်မဲ့ဆိုရင်ဆန့်ကျင်မဲ့တော့ဖြစ်နိုင်တယ်တွေးနိုင်တယ်ပေါ့နှောက်အယှက်ပေးတယ်ဆိုတာမျိုးပေါ့ မှန်ပါဗျာ ဥပမာပဋ္ဌာန်းတွေရွတ်နေတယ်ဒီအတန်ချဲချက်ကြီးနဲ့ရွတ်လို့နားမခံနိုင်လို့ဆန့်ကျင်တဲ့လူတွေရှိတာပဲရှိတယ်မှာ မှန်ပါဗျာမှန်ပါဗျာ ဟုတ်တယ်မလား မှန်ပါဗျာ အဲ့ဒါကတော့အတန်ကျဲလို့ဆန့်ကျင်ပဲဖြစ်တယ်ဆိုတာအဓိပ္ပာယ်တစ်ခုပေါ့နော် မှန်ပါဗျာ အဲ့လိုမဟုတ်ဘဲနဲ့မြတ်စွာဘုရားကိုမကြည်ညိုလို့ဆန့်ကျင်လို့ဘာသာချင်းမတူလို့မုန်းတီးတဲ့ပုဂ္ဂိုလ်တွေကလည်းပဲလူသားကအနှောက်အယှက်ပေးတာကတစ်မျိုး မှန်ပါဗျာ လူတွေမမြင်ရတဲ့တရားတွေထဲမှာလည်းပဲဒီလိုမကြိုက်တဲ့တရားတွေရှိနိုင်တယ်နတ်တွေပါလေ မှန်ပါဗျာ မကြိုက်တဲ့တရားတွေကဒါရွင့်ရင်သူအနေထိုင်ခက်တယ် မှန်ပါဗျာ စိတ်ဆင်းရဲတယ်ဆိုရင်နောက်ဆက်ပေးနိုင်တယ်ပေါ့ မှန်ပါ ဒါတော့ပေးနိုင်တဲ့အနေထားရှိတယ်ပေါ့ မှန်ပါ ဒါကြောင့်မလို့ပဋ္ဌာန်းရွတ်တတ်မယ်ဆိုရင်မေတ္တာပို့ပြီးတော့အလုံးလက်ခံနိုင်တော့မေတ္တာစိတ်နဲ့ရွတ်ရင်လည်းပိုကောင်းတယ်ပေါ့နော် မှန်ပါဗျာအဲ့ဒါဆိုလို့ရှိရင်ပဋ္ဌာန်းတွေဒီကာလာတွေဖျားကုံတော်တွေရွတ်ဆိုတာအနက်အိဗယ်နားလည်မှုမရှိပဲရွတ်ဆိုတာနဲ့အနက်အိဗယ်နားလည်မှုရှိပြီးရွတ်ဆိုတာနဲ့ကုသိုလ်ရခြင်းအတူတူပဲလားဗျာ ကွာခြားတယ်ဒါပေမဲ့နားမလဲပဲနဲ့ရွတ်ဆိုတာတော့သူကမြတ်စွာဘုရားကိုကြီးညိုတဲ့စိတ်နဲ့ရွတ်လို့ရှိရင်တရားပဲဖြစ်မှာပေါ့နော် မှန်ပါဗျာ ဒါပေမဲ့နားလဲလို့ရှိရင်ပညာလည်းဖြစ်တာပေါ့ မှန်ပါဗျာ
ပို့ပြီးတော့အဓိပ္ပာယ်နားလည်လိုက်လို့ရှိရင်အသိပညာမှာပါသွားတယ်။အော်ဖះဘာတွေရှင်းပြနေတယ်ဆိုတာကိုနားလည်သည့်အတွက်ကြောင့်တရားရောပညာရောနှစ်ခုစုံသွားတယ်လို့ပြောလို့ရတယ်ပေါ့ မှန်ပါဗျာ နော် မှန်ပါဗျာ အဲ့တော့ပို့ပြီးတော့အသိပြီးတော့ရွတ်တာပို့ပြီးတော့တမိုးကြီးတယ်လို့ပြောမှာ တင်ပါဗျာတင်ပါဗျာ